အားလုံးပဲမင်္ဂလာပါဗျ။ကျွန်တော်ကဒီတစ်ခါမှာဖုန်းထဲမှာဖြတ်လိုက်တဲ့ပါဖြတ်လိုက်တဲ့ဓာတ်ပုံတွေကိုပြန်ယူပြမှာဖြစ်ပါတယ်။โอเคပထမဆုံးအနေနဲ့စလိုက်ရအောင်။ပထမဆုံး Google Store ထဲမှာဒီ Dicker ဆိုတဲ့ application လေးအရင်ဒေါင်းလိုက်ပါ။ကျွန်တော်ဒေါင်းမိသားဆိုတော့ဝင်ပြမယ်နော်။ဒါလည်းဝင်လိုက်ပါ။ Internet မလိုပါဘူးဗျာ။ဒီတိုင်းဖွင့်ရောပါပဲ။ Step Basic Photo Scan ဆိုပြီးနှိပ်လိုက်မယ်။ခဏနေပါဦးသူ recover လုပ်နေပါတယ်ခဏလေးဆောင်းလိုက်ပါခဏလေးဆောင်းပါပုံတွေပေါ်လာပါလိမ့်မယ်โอเคဒီမှာအများကြီးပဲကိုဟိုးအရှိကလေးအမဖြတ်မိတဲ့ဓာတ်ပုံတွေအကုန်လုံးပြန်ယူလို့ရပါတယ်ဗျအဲ့တော့ဘယ်လိုယူမလဲဆိုတော့ကိုပြန်လိုချင်တဲ့ဓာတ်ပုံတစ်ပုံအမှန်ကျလေးပြလိုက်မယ်ပြီးရင် recover ဆိုပြီးနှိပ်မယ်နှိပ်ပြီးသွားရင်ဒီထဲမှာ save the file ဆိုပြီးတော့အကောင့်လေးနှိပ်မယ်နှိပ်ပြီးသွားရင်ဒီမှာကို file တိုက်တဲ့ file တစ်ခုထဲမှာအကောင့်လေးကိုနှိပ်လိုက်မယ် file ကိုတော့မှတ်ထားဖို့လိုတာပါဗျာအဲတော့ဒီမှာ document ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် okay နှိပ်လိုက်မယ် okay အဲဆိုရင်အဲဒီ save ထားတဲ့ပုံလေးကဆောနာကျွန်တော်မှတ်လိုက်တဲ့ file ထဲမှာရောက်သွားပြီဗျအားလုံးပဲအဆင်ပြေကြပါစေဗျာ